နေကိုလေမျိုးဝါဆက်ဆက်တစ်ထေသားကိုမမောင်ကြီးနဲ့ပေးစားတော့မယ်ကိုရယ်နမီကိုဆန်သက်တရားကိုမမောင်နဲ့ပေးစားတော့မယ်ဒါဆိုရင်ကိုတို့ဘယ်လုပ်တတ်မလဲမမီလည်းမသိဘူးချစ်မနေရှင်နဲ့ဒီဘာအထွက်ပြေးကြအောင်နော်ခင်ဗျားတို့ကအမှုတွေရှုပ်ထွေးလာရဲ့ညာပြားလာရဲ့အလုပ်တွေပြိနေပါပြီးတော့ပြောနေတယ်။တကယ်တမ်းဖြစ်တဲ့အမှုတွေကတခိုးမှုနဲ့ဓမြမှုလောက်ပဲရှိတာမှာ။ဒီမှာကိုနေမအောင်။အဲ့ဒီအမှုတွေကိုလည်းပြိပညာတုံးပြီးတော့အုံနောက်ချောက်အောင်ဖြစ်ရှင်းနေရတာဗျ။ဟုတ်တယ်ဗျ။ကျုပ်တို့မှလည်းအမှုတွေကညာပြားလုံးအကြီးနေတော့မြောက်မီခဲကန်ရတယ်ဖြစ်နေ။အဲကျုပ်တို့သားလေ။တမိုင်းလူတတ်မှုပရုံသုံးကောင်လူတတ်မှုနဲ့ညာရစာတာတေအမှုတွေကကန်တွေ့ရပြီဆိုရင်ခင်ဗျားတို့ပလေလောကရင်တခါတည်းမြတ်နှုတ်ထွက်သွားမလားမသိဘူး။ဟဲ့။ဟဲ့ပေါ်ရ။မင်းတရေတို့တက်လာရဟုတ်လား။မင်းတော့ဖုန်နေမင်းတက်လာ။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 မင်းလည်းမတားမင်းတက်လာ။